ပရိသတ်များလုံးမဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒွိသိဆုံးမီနောက်မှာခန်းစားခဲ့ရတဲ့ရှင်နှင်းဖွဲ့အကြောင်းအရာတွေကိုပြောပြလာခဲ့တယ်တရုတ်ဆောင်ဒွိရဲ့စနီးဖြစ်သူမမိုးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်တရုတ်ဆောင်ဒွိကတော့တဘာဝမင်းသားလို့ခေါ်ရလာအောင်ပြည်ပြင်းလာတဲ့တရုတ်ဆောင်ဇက်တွေနဲ့အပေါ်လိုမရှိတရုတ်ဆောင်နိုင်ငံမြန
ပြည်ရဲ့ကျွမ်းလာစတရနေ့လေးကတော့တရုတ်ဆောင်ထွေးကွယ်လွန်နာ15နှစ်ပြည့်တဲ့နေ့လေးဖြစ်ပါတယ်။ကိုသားကြီးလိုအမျှကားခေါ်ကြတဲ့တရုတ်ဆောင်ထွေးကွယ်လွန်ခြင်း15နှစ်ပြည့်နေ့လေးမှာ ကိုသားကြီးလိုအမျှကားခေါ်ကြတဲ့တရုတ်ဆောင်ထွေးကွယ်လွန်ခြင်း15နှစ်ပြည့်နေ့လေးမှာတွေးကိုချစ်ကြတဲ့အနုပညာမောင်နှမအားလုံးကကောင်းမှုကုသိုလ်လေးတွေလုပ်ပေးပြီးကောင်းရမွန်ရာပုံပွားကိုရောက်ရှိစေဖို့အမျှတမ်းပေးဝေပေးခဲ့ကြတာလည်းဖြစ်ပါတယ်။အခုတစ်ခါမှဆိုရင်လေတရုတ်ဆောင်ထွေးရဲ့ဇနီးဖြစ်သူမမိုးကသူ့နောက်ဆန်တင်းမှာဆိုလို့ဘယ်တော့မှသူ့ကိုမတားခဲ့ဘူးဆိုပြီးအခုလိုဝမ်း
Tuku Betoma Matake Buso be Tainum Nine Yerine, when there's a Yempuela Kera Pipare. Tamaria video legal, some teachers should be the editor. Abita to the Alchinsi Dango, Jesuit to Tenshi Bari. A Kulum Yaman Pinashin Rie, Nissan the Nizan Yarigo, Tishi Geneso, you know. Tamaria Tanelego, Sakrai Lota Baby. Pick a Kalam Poligo and Nata Babo down so be as a shame.